ีเลมาอีอ่ะเหรออินเดียเมียนมาฉิจิเลมาอีဖြစ်ပါတယ်တို့ပြတို့မြေအဖွဲ့သားတွေဟာကလေးလွင်ပြင်းဒေတာကလူမှုဘွားတွေနဲ့ကဘောချိုင်ဝင်းဒေတာကလူမှုဘွားတွေအကြောင်းတင်ဆက်ပေးပါဖို့အတွက်ဒီလမ်းမကြီးကနေဖြတ်သန်းသွားနေတာဖြစ်ပါတယ်ကျွန်မရှင်မင်းဦးပါရှင်တကယ်ကြုံတွေ့လာတဲ့အချိန်တွေကကိုယ့်ရဲ့အသိဉာဏ်ဖုံသွားတဲ့အချိန်တွေဖြစ်သွားတဲ့အခါကျတော့ကျွန်တော်ယုံလို့မရခဲ့ကျွန်တော်ငယ်ငယ်လေးကကလေးမျိုးမှာပဲနေတာဗျအဲကလေးမျိုးမှာ10တန်းအထိကျောင်းနေခဲ့တယ်အေးကိုရန်ဆယ်တန်းတိဒါပေမဲ့မိဘနဲ့ရတော့မနေရဘူးဗျာကျွန်တော်မိဘနဲ့ကကျွန်တော်လူမန်းတော့မသိသေးပါဘူးနှစ်နှစ်လောက်မှာပဲမိဘနဲ့မိဘနှစ်ပါးဟာတန်းတရား꿰သွားပါ꿰ပြီးတော့အဖေကလည်းပဲရောက်သွားမှမသိဘူးအမေကလည်းဒီဟိုဘက်အထက်ဘက်တွေသွားပြီးမှအယောင်းဝယ်သွားလုံနေတာပေါ့နှစ်နှစ်မှာတစ်ခေါက်တစ်နှစ်တစ်ခေါက်နှစ်နှစ်တစ်ခေါက်နှစ်နှစ်နှစ်ခေါက်အလိုလိုပဲပြန်လာတာကျွန်တော်အဖိုးဖွားနေပဲနေတာပေါ့ဆက်စားခြင်းကတော့ကျွန်တော်ရဲအောင်ချင်းရွာကိုစပြောမှာပဲဖြစ်တော်မှာဆိုဘယ်လိုလဲဆိုတော့ကျွန်တော်တို့ရောက်သွားတဲ့နေရာရှမ်းရွာလေဟိုရှမ်းရွာဆိုမဲ့စကိုင်းတိုင်းထဲမှာပဲရှိတာပါဟ ோம் လင်းနေပဲပါပေါ့သူတို့ကကြေးရွာကြတော့မီယိုဖလာဒီငွေရစေပါစတော့နေပါတော့ဒီဘိမ်းမဲတွေပါတယ်လူကြီးပိုင်းတွေပါတယ်စားတယ်ပေါ့ကျွန်တော်တို့ရောက်တဲ့အခါကျတော့သူတို့ရွာမှာကျတော့လူငယ်တွေကစပေါ့အကြောင်းသူအကြောင်းသားလေးတွေအခု9တန်း10တန်းလောက်သူတို့အကြောင်းမှာနေတဲ့အကြောင်းသားလေးတွေကစပေါ့နည်းနည်းဒီပတ်စံရှိတဲ့အကြောင်းသားတွေပါတယ်ကစမြွေစေဝါတုံးနေကြပေါ့အဲဆိုကျွန်တော်တို့ရောက်တော့အဲ့မှာအဲ့ကရွာကနေနဲ့တွေ့တာပေါ့တွေ့တော့အဲ့ကရွာကနေနဲ့ပေါင်းရင်းနဲ့အဲ့ကရွာကနေကကျွန်တော်တို့ဒါတမျိုးလို့တမျိုးလို့မလောက်တဲ့လူတွေကြသူတို့ကသူတို့နဲ့မတည့်ဘူးဆိုမှအနေထားဖြစ်တယ်အခုမှကျွန်တော်ငွေရေးဆေးဝါးသမားဆိုဆေးဆွဲနေတဲ့ကောင်တယောက်ကဘာလို့အိမ်ရန်ပြေးရလဲဆိုတော့ဟိုမဖြတ်နိုင်လို့ပြေးရလေမဖြတ်နိုင်လို့ပြေးရဆိုတော့ဒီငွေရေးဆေးဝါးရှိတဲ့နေရာကိုပဲသွားမှာငွေရေးဆေးဝါးမရှိတဲ့နေရာကိုသွားရင်ဖြတ်တာနဲ့အတူတူပဲလေဘာမှမဆိုင်ဘာမှမထူးတော့ဘူးကောအဲ့ဆိုတော့အခြားနေရာမရှိတဲ့နေရာကြီးသွားနေပြတ်သွားအိမ်မှာပဲနေတော့မှာပေါ့မပြေးတော့ဘူးလေအဲ့ဆိုတော့ဘာလို့လဲကျွန်တော်တို့မှာတရင်နေရှိတယ်တရင်ချစ်လက်တွေရှိမယ်ဗါတွေရှိမယ်အဲ့အဲ့ဒါလေအကြီးအားနည်းနည်းစုံစမ်းပြီးကျွန်တော်တို့အခုကျွန်တော်တို့ဟိုမှာနေရင်းနဲ့လဲကြားနေရတာဘယ်နာရီလွတ်တယ်လဲအဲ့ဘယ်နာရီမှာမြွေစီပါပေါ်တယ်အခုကျွန်တော်တယောက်ပြီးပတိပေါ်မယ်အခုလို့ဘာကင်ဘာကန်လုံခင်းမယ်အဘက်ပေါ်တယ်အခုဒါပြီးဒီတမုန်နေဆက်ရန်ပေါ်တယ်ဘာဆိုကျွန်တော်တို့ရွာတွေကိုဒီရောက်ဝင်တယ်ကျွန်တော်တို့ရွာဘက်ကအဓိကတုံဆွဲကျွန်တော်တို့တနေလုံးများဒီဖောင်းမြင်အထက်ပိုင်းအနေစားပြီးမှဒီ home lane လည်းပဲခန်းဒီပဲအဲ့ဘက်ကဒီအကုန်လုံးပဲကအကုန်လုံးဟာဒီ ID ပဲနာကတော်ဘက်ကပဲဝင်နေရလေအဲ့ဒါဆိုတော့ဒီဘက်ကအထိုင်ပေါ့အဲ့ဒါဆိုတော့ကျွန်တော်တို့ကပါရွေးလဲအဲ့ဖောင်းကလုံးလုံးခင်းကပရမတ်ခေါရောက်ခဲ့ပြီဒုက္ခရောက်ခဲ့ပြီကံကောင်းလို့မသိတာအဲ့ဒါဆိုတော့ဒီနေရာကရောက်လဲမရောက်ဘူးအဲ့ဒါအိမ်မှာကိုဘာမှမသိဘူးဗျာဘာမှမသိတဲ့နေရာတခုစဉ်းစားရဲ့လေဟိုတီဗီသားနေရာကြီးတော့မစဉ်းစားရဲ့ဘူးဟိုဒီတမှုနယ်စပ်ဘက်မှာကြာတော့အဲ့လိုမဟုတ်တော့ဘူးဗျာဒီမြန်မာနိုင်ငံထဲမှာမရအောင်တွေ့မြန်မာနိုင်ငံထဲမှာတော့ဘာမှမရှိသေးပါမှဝယ်လို့ဝယ်ခွင့်ဝယ်ယူပိုင်ခွင့်မရှိဘူးဝယ်လို့လည်းမရအောင်ရောင်းလည်းမရအောင်အဲကျွန်တော်တို့ကတုံဆွဲခြင်းရင်အိန္ဒိယနိုင်ငံကိုဝင်ရတယ်။အိန္ဒိယနိုင်ငံထဲကိုဝင်ရတယ်ပေါ့။အိန္ဒိယနိုင်ငံထဲမှာပဲလွတ်လွတ်လပ်ရတယ်။ဒီမြန်မာနိုင်ငံထဲမှာတော့လုံးဝမရအောင်။အဲဆိုတော့ဘလို့ဖြစ်သွားလဲဆိုတော့ဟိုပေါ့ဟိုဘက်နိုင်ငံထဲကိုဝင်ပြီးတုံရတဲ့အတွက်ဒီဘက်နိုင်ငံဒါဟိုဘက်နိုင်ငံမှာတော့လွတ်လပ်သွားတော့တဲ့ဘောပေါ့။အဲဆိုတော့ဟိုဘက်နိုင်ငံထဲကိုဝင်လို့ရရင်လွတ်လပ်သွားပြီ။ဟိုဘက်နိုင်ငံထဲကိုဝင်လို့ရနေတဲ့များကျွန်တော်တို့ဟိုဘက်မှာလွတ်လပ်နေမှာပဲ။ဟိုဘက်မှာစစ်ကြိုက်ရောက်မှာပဲ။ဘာသာသူတို့ကလည်းကိုယ်နိုင်ငံသားမဟုတ်တဲ့အတွက်တေးတေးကြေးကြေးသူနဲ့မဆိုင်ဘူးသူတို့တော့စီးပွားရေးအဓိကပဲသူတို့ကတော့ရောင်းနေမှာပဲဟိုဒီတမူးမှာကြတော့ဘယ်လိုပြောမလဲကုံတွယ်ရေးနယ်လည်းဖြစ်တယ်အဲ့ဒါမှစီးပွားရေးနယ်လည်းဖြစ်တဲ့အတွက်နည်းနည်းလေးခွာခြားတယ်ဒီမှာကျွန်တော်တို့ကောင်းမွန်ရိုးရိုးသားလောက်ကင်စားတောင်းရင်ရတယ်ဖားကန်လုံခင်းတို့ကြတော့ကောင်းမွန်ရိုးသားလောက်ကင်စားဖို့နေရာမရှိဘူး
ฟลุลุเลยบาร์เลลุเลยสุดดีใจเลยเบลุเลยมีอะไรบ่ตุ้มยายลุงอาบาร์ลุลุกันเนี่ยลุบอนอ่ะแต่เมื่อลุยรูปเบลว่าไม่สนอ่ะที่พี่มาไล่พี่มาที่ว่าตัดตุ้มยามันเนี่ยคนลุยตัวบ่ลุยกูเนี่ยผมบอกตุ้มยามลุชเนี่ยลุบมีบ่ลุยกูเนี่ยประสานยามเอลุบเจ้าหนี้เกี่ยวงาที่มุ่ยเสียว่าได้พี่ใส่ใจผมใหญ่มวยปจีพี่ใหญ่มวยรู้เงี้ยอุ้ยเลยแต่แม่เล่แต่แกนั้นจงด้วยลาเลยค่ะแต่แกนั้นวันนั้นเพื่อนๆกันนี่จงด้วยลาเลยค่ะจ้ารอจ้ารอเลยกูตีเนี่ยเนี่ยเนี่ยยงเงี้ยมาดีเลยแต่แม่แต่แกจงด้วยลาเลยชินี่กูยังตีเนี่ยพงด้วยเลยชินี่ดีเพื่อตัวเลยค่ะจ้ารอจ้ารอยงลุงยากเลยไอ้ตัวว่าแต่แม่จ้ารอรู้มาพี่เอาเนาะที่น่าลุงเงี้ยรู้เนี่ยจริงเลยเพราะฉะนั้นเราก็เลยปนเรียนพี่ว่าเนาะลุงเอเดียวพี่มาโอ้แต่พี่ลุงเอเดียวพี่มาแต่พี่เลยบ้ามาเลยจมอยู่ไหนมีบ่เลยจมอยู่ไหนมีตาดูเลยจมอยู่ไหนแล้วพี่มาคุยเรื่องของพี่โอ้กูน่าไปติดลามไอ้ลุงเอเดียวเนาะพี่สิจิมต้องเลยไม่ต้องสิจิมฉะนั้นวันนี้น่าจะคุยอะไรบางทีไม่สัญญาไหนไปพี่พี่ไม่ปงสัญญาไหนไปพี่ดีไม่สิบ่แต่ขาไปพี่พี่นักขาเลยไปพี่พี่สามียงเราก็ไม่สามสิจิมพออะคูดีดุเปดุเมยบ่อดีตะมูบ่ตะมูโยกลายซอเลยดีตะมูอ่ะดีกระบอฉายวันญู่รอหลูเปียวเลยซอดีตะมูเยอจองเนเนเปียวๆบ่อ๋อดีลูกบ่ากระบอกระบอซอรากะกะเต้หลูช้ําบมาซอเดเตบ่อยาบาอะแล้วไอ้ช้ําบมาดิณีเดเบลีบ่อไอ้กระบอเบลีบ่ออะคูเฉยมาเลยเว้ยช้องนี่เหมียวนี่ดำเมฮาช้ํานำเมดิဖြစ်တယ်โหดีกระบอเบลีมาတော့ဒီတမူကတော့မြို့တော်ပေါ့လေ။ဟုတ်ကဲ့။အခုချိန်မှာတော့ခရိုင်မြို့လည်းဖြစ်ပါတယ်။အိန္ဒိယနဲ့လည်းပဲအနီးဆက်ဆုံးမြို့တော်လည်းဖြစ်ပါတယ်။ဟုတ်ကဲ့။ဟိုဒီအိန္ဒိယနဲ့ဆက်ဆက်နေတယ်ဆိုတော့လေ။ဒီအပြန်အလှန်ကုန်သွယ်မှုကတော့ရှိမှာပေါ့နော်။ရှိမှာတဲ့ခါကျတော့အိန္ဒိယဘက်ကအသာစီးရလားဒီဘယ်မှာနိုင်ငံဘက်ကအသာစီးရလားဒီစီးပွားရေးလုပ်ငန်းတွေမှာကျတော့အာကောင်းပါတယ်။ဒီဟာမေးတာလည်းကောင်းပါတယ်။ကျွန်တော်လည်းဖြေချင်တယ်။ဘာကြောင့်လဲဆိုတော့အိန္ဒိယနဲ့မြန်မာနိုင်ငံနဲ့တီးတွေ့နေတဲ့အကူက80နဲ့80နဲ့8မှန်ရှိပါတယ်အဲတီးတွေ့နေတဲ့ area ပေါ့လေအဲ့တော့ကိုတော့ဆိုရင်ဒီအိန္ဒိယဘက်ကလူတွေကဒီဘက်ကိုမိခိုပြီးတော့စားနေကြတာပါဒီအထံသမားအစားပေါ့လေအခုတော့ဟိုဘက်ကနည်းနည်းမိုးလေးကမြုပ်လေးလို့ဖြစ်လာတဲ့ခါကျတော့ကိုဘက်ဒီဘက်အခုတော့နည်းနည်းမျှလာတော့ပေါ့လေဒါဟို import export လည်းပဲအခုတော့တော်တော်လေးတော်တော်ချင်ချင်လှုပ်လာတဲ့နေရာရှိပါတယ်မြန်မာကုန်သွယ်ရေးကတော့ကျွန်တော်ဒီဘက်ကပို့လာတော့ export ကုန်သီးပေါ့နော်သူတို့ဘက်ကပြန်လာတာတော့တော်ပဲလာမယ်ဂျုံမုံလာမှာဒါမျိုးပေါ့ဒီဘက်ကထူးခြားတဲ့အနေနဲ့တော့မြောင်းငူတီးတော့တို့တော့သွားတာပေါ့နော်အဲ့လိုလေးပေါ့ဟုတ်နောက်တစ်ခုကဒီတမူးမျိုးကိုမလာခင်မှာပေါ့နော်ဟိုဟာသတင်းတွေဖတ်ကြည့်တာပေါ့ဖတ်ကြည့်တဲ့အခါမှာအများဆုံးတွေ့ရတာကလည်းတော့ဒီလုံခြုံရေးပိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်သတင်းတွေကြားရတယ်အဲ့လိုပောက်ပွဲမှုတွေဖြစ်တာတွေတနက်ပြက်ကတ်မှုတွေနောက်တနက်တွေဖန်စီရမှုတွေဖြစ်တယ်ဆိုလေဒီတမူးမျိုးရဲ့လုံခြုံရေးအခြေအနေကရောဘယ်လိုပုံစံမျိုးဖြစ်နေလဲလုံခြုံရေးကတော့ဒီထူးထူးခြားခြားစိုးရင်ရလောက်အောင်ကတော့ဘလောက်ကြီးတော့မရှိဘူးလို့ပြောရမှာပေါ့ဒါပေမဲ့စိုးရင်ရလောက်အောင်ရှိတယ်ဆိုရင်လည်းပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဟိုကိုယ်ဝင်လင်းလင်းပြောရရင်ဒီတရားမဝင်လက်နဲ့ကင်ဖွဲ့စည်းတယ်လေတမှုမျိုးရဲ့ပတ်ပတ်လေးအများကြီးရှိတယ်ဒီပေါက်ခွဲမှုဖြစ်တာလေလက်နဲ့ဖွဲ့ဖြစ်တာတွေကလည်းကျွန်တော်တို့ဒီတမှုမျိုးသူမျိုးသားတွေအကြောင်းမဟုတ်ဖ ೇನೆ တရားမဝင်ဒီလက်နဲ့ကင်ဖွဲ့စည်းတယ်ရဲ့ပျော်ကားတွေအကြောင်းဖြစ်တာတွေကရနေတော့တကယ်တမ်းစိုးရင်ရမယ်ဆိုရင်လည်းဟိုစိုးရင်ရတယ်ဒီတမှုမျိုးကရောလူငယ်တွေအတွက်ဘာအခွင့်အလမ်းနေရှိလဲအမေတို့အခွင့်အလမ်းတော့ဒီရစေဝါမတုံးအောင်ပညာပေးနိုင်မယ်အခွင့်အလမ်းရှောက်ပြရဖို့ပဲရှိတယ်ကျန်တာတွေတော့ဘူးလူငယ်တွေအတွက်ခွင့်အလမ်းတွေတိတ်နေရှိမွေးစေဝါဘာတတ်မှတ်တာဆရာမတမှုမှာမွေးစေဝါလူငယ်တွေကဘယ်လောက်ထိဆိုးနေလဲဘယ်လောက်ထိဆိုးနေလဲဆိုလူငယ်တွေထဲမှာ80ရာခိုင်နှုန်းလောက်ကိုတော့ပြန့်ပြန့်နေတဲ့အချိန်မှာဒါအနည်းဆုံးပြောလိုက်တော့80ရာခိုင်နှုန်းဟုတ်လား90ရာခိုင်နှုန်းလောက်တော့ဖြစ်နိုင်မယ်လို့ထင်ထားတယ်ကျွန်တော်ဟုတ်ကဲ့တော်တော်များများပေါ့ဟုတ်ဒီတမှုကိုအရင်ဆုံးစားရောက်တာနဲ့လေဆက်ဆက်ချင်းအရင်ဆုံးရင်ဆိုင်ရတာမီးပေါ့မီးပြက်တယ်ဆိုတော့အောက်ခံစားတော့ဒီတမှုမျိုးရဲ့မီးခြေနေကရောဘယ်လိုရှိလဲကိုပြောပြပါဦးနဲ့တမှုမျိုးကတော့ကိုရင်းနေရစပြီးတော့ဒီ24နာရီမီးလာမယ်လို့တော့တည်င်းရတယ်
แม่พี่น้องสิน้องสันตะดงสรกูยังนี่อ่ะตีจ๋าจะมาเลยตีจ๋าหรอไอ้เมียก็ไปอันนี้อยู่มาบ่รู้ว่าไปมาไอ้เมียที่เราไอ้เนี่ยเนี่ยไอ้เนี่ยนี่อยู่ซะล่ะบ่เนาะไอ้เนี่ยนี่โหเวอยู่อะไรปอนละမျိုးบ่อ๋อแล้วงานเจ๊จิอ่ะตัวรู้ว่าเลยไปเนี่ยเราก็เลยมีก็ดีมหาดาอาไลน์อ่ะอยู่อ่ะมั้ยส่วนเนี่ยรอบต่อ3นาทีรอจ๋ามาสรแล้วล้อๆเซมมาเราก็มียะไหนเสียจ๋าไม่ရှိดีดีอซวยอ่ะเปียงเลยมาဒီတမူးအတွက်ပေါ့ဘာတွေလုတ်ပေးဖြေချင်တာတွေရှိလဲတမူးမျိုးအတွက်ဆိုလို့ရှင်ဒီနမ်ဖာလုံးဈေးရဲ့ကုန်ကြယ်မှုစနစ်ကိုဒီထက်ပို့ပြီးတော့ကောင်းစေချင်တယ်ပေါ့နော်ခုလက်ရှိကျွန်တော်တို့ကဒီ carry ပြဿနာတွေဘာတွေလဲကျွန်တော်တို့ရင်ဆိုင်ထားရတာလေးရှိရဲ့ဟိုအိန္ဒိယတဲ့ကုန်ကြယ်က direct မူဆယ်ကိုသွားပြီးတော့ဝယ်တယ်ဆိုတော့ကျွန်တော်တို့ဒီကဆိုင်တွေကဈေးအောင်ပါသွားတယ်ဒီလိုပြဿနာလေးရှိရဲ့ပေါ့နော်ဒါကိုကောင်းကောင်းမျိုးလုတ်ပေးဖြေချင်တယ်ဟုတ်ကဲ့ကျွန်တော်ဖြစ်စေချင်ကတော့အဓိကတော့ကျွန်တော်တို့ဒီလျှက်စစ်ပေါ့နော်ပြည့်စက်ကကျွန်တော်နိုင်ငံကျွန်တော်အစိုးရအနေနဲ့ဒီမာတာအလိုင်းကအမြန်ဆုံးပေးနိုင်ရင်ဒီတမှုအတွက်အများကြီးကောင်းနိုင်မှာဘာကြောင့်လို့ဆိုတော့ကျွန်တော်တို့ကအိန္ဒိယဝယ်တဲ့အတွက် unit တစ် unit ကိုအိန္ဒိယငွေနဲ့ကျွန်တော်ပြန်ပေးချေရမယ်အတိုင်းတာရှိတယ်ခင်ဗျာတမှုကဒီတရားဝင်နေထိုင်တဲ့လက်နက်ကိုင်းဖွဲ့စည်းပြောက်သွားစေချင်တယ်တာမှုရင်ဒီမျိုးမှာရှိတဲ့မျိုးတွေပေါ့နော်ဒီမျိုးတွေကတစ်ဖြည်းဖြည်းနဲ့ရခိုင်လိုဖြစ်မှကြောက်နေရတာကျန်ဖိုင်ဗီယက်နမ်နောက်ထပ်မဖြစ်နိုင်ဘူးလို့ပြောလို့မရအောင်ကျွန်တော်တို့တမူးမျိုးမှာအဲ့လိုပဲလက်နက်ကိုင်ဖွဲ့စည်းရတူတော်များနေဒီနေဆက်မှာနေတာဆိုတော့လေဒီတနိုင်ငံလုံးမှာပဲတွေ့ကြုံနေရတဲ့နေဆက်တိုင်းမှာပဲဟိုနေဆက်ရဲ့နိုင်ငံတွေအားလုံးပေါ့သူတို့ရဲ့နေဆက်တွေကတလက်မဆိုတလက်မရအောင်ခိုးတယ်ကျွန်တော်တို့နေမျိုးတိုးလာကြတာတွေအများကြီးပဲကျွန်တော်တို့တမူးမှာလည်းတွေ့ကြုံရတယ်အိန္ဒိယဘက်ကတနေ့နဲ့တနေ့တနေ့ဒီနေရာမှာကြောက်တဲ့တစ်ခုရှိဆိုနောက်တနေ့မှာနောက်တနေ့မှာအဲ့ဟာတိုးပြီးတော့သူကစိုက်လာသူစီမံချက်နဲ့ဟိုသူတို့တဲလေးတွေအိမ်လေးတွေဆောက်ပေးတယ်ကျွန်တော်တို့ဘက်ကလာပြီးတော့အစိုးရရဲ့စီမံချက်နဲ့ကိုအဲ့အိမ်တွေမှာဆိုရင်သူတို့ကမီးရအောင်လုပ်ပေးတယ်အနေမြေလာပြီးတော့ကျူးကျော်ပြီးဟိုခိုးတာတွေပေါ့နော်လိုက်တဲ့စီနဲ့လောက်တာပေါ့အဲ့ဒါတွေကိုကျွန်တော်တို့ကကာကွယ်နိုင်အောင်ကျွန်တော်ဖြစ်ချင်တယ်သူတို့နေဆက်တဲ့ CEO အားလုံးမှာသူတို့ကစက်တက်နေရှိတယ်ကျွန်တော်တို့ကနေဆက်တွေမပြောနဲ့မျိုးပေါ်မှာလုံယုံမတော်ဆက်တကားချမပေးနိုင်ဘူး။ဒါကနောက်တစ်ခုကကျွန်တော်တို့ဒီလက်နက်ကင်အဖွဲ့ကြီးပဲ။ကျွန်တော်နားပေါင်ဈေးမှာကျွန်တော်တို့ဒီနားပေါင်ဈေးကိုဈေးထားတော့သူကဒီစက်ကြီးပေါ့စက်ကြီးတော့သူတို့မပေါ့ဘူး။တို့တော်များလည်းသူကတစ်ဖက်နိုင်ငံလာရောက်ဈေးဝယ်လို့ဒီမှာသူကပတ်စံကောက်ခံတယ်။ပတ်စံကောက်ခံတယ်ဒီပုံနယ်ကြီးတွေကမဆင်းနိုင်ဘူး။ပုံနယ်ကြီးတွေရောဒီခုနကပြောတော့ဒီအယောင်းဝယ်တေးတေးဒီလုပ်ငန်းသေးသမားတွေမဆင်းနိုင်တော့ကျွန်တော်တို့ကလက်ကားတယ်မို့လက်လူတော့မရအောင်အကြောင်းအရာကတော့ကျွန်တော်ဈေးဥဒိရတွေကစိုက်ပြီးမဲ့ဖြစ်လာတာပေါ့နော်အဲ့လိုဖြစ်လာခြင်းမှာကျွန်တော်ဈေးဥဒိရတွေမှာခံမရနိုင်ဘူးကျွန်တော်တို့ဒီလက်ရှိဒီမှာရှိနေတဲ့တရားမဝင်လက်နက်ကိုင်ဖွဲ့စည်းကိုဆန္ဒပြမယ်ဆိုတော့ကျွန်တော်ပြန်ချခံရတယ်အစိုးဆုံးကတော့အခုသားတို့ပြောတယ်လို့ပေါ့တယ်ကတဲ့သဘုံကအစိုးဆုံးပဲမြို့ပေါ်မှာလူဦးရေ3000ကကတဲ့သဘုံရှိတယ်တော်တော်စင်အပတ်လည်းမှာလည်းအများကြီးပဲဆိုတော့အဲ့ဒါတွေကတော်တော်လေးရုပ်ပြပါတယ်တနေ့မှဒါဒုက္ခလည်းပေးနိုင်တယ်ပေါ့လေအချင်းတွေကဟိုတော်တော်လေးအချိန်လေးစိုးရတယ်ဟုတ်ကဲ့ရှင်အဲ့ဒါအခုဒီလူပြေလူမြေစီစဉ်ကြည့်နေပိဋကတ်တွေကလည်းဒီတမူးမျိုးရဲ့အကြောင်းကိုပေါ့အပြည့်စုံမဟုတ်တာသူတို့တော်တော်များများသိသွားပြီလို့ထင်ပါတယ်အောင်မြင်တာကတော့အရင်တုန်းကဒီရွာဒေသဒီမြေဟာပေါ့အင်မတန်လှုပ်ခင်းကံရတွေဖွံ့ဖြိုးတိုးတက်တဲ့ဒေသတစ်ခုဖြစ်ပါတယ်အဲ့လိုဖြစ်တဲ့အတွက်ပေါ့ကျွန်တော်တို့စာဝတ်နေရေးအရာလူကြီးသူကြီးများစိတ်ဝင်စားတဲ့ကွန်းကွန်းပါပဲစာကြည့်ရေးအရာအင်မတန်ကောင်းတဲ့ကွန်းလည်းဖြစ်ပါတယ်ဒီကြီးရေရှမ်းဖြစ်တဲ့အဖြစ်ဟာတစ်ခါမှမကြုံဘူးကျွန်တော်လည်းမဟုတ်ဘူးကျွန်တော်ထက်ကအသက်ကြီးရွယ်သူများကျွန်တော်ထက်ကတော့တော်တော်လေးကိုအနေကြာခဲ့တယ်လို့ကျွန်တော်အရင်နေခဲ့တဲ့သူများကိုလည်းကျွန်တော်မေးကြည့်တယ်ဒီလိုအဖြစ်ဆိုးမျိုးဟာတစ်ခါမှမကြုံဘူးပါဘူးကလေးတစ်ခုလုံးကိုကြည့်မယ်ဆိုရင်ဒေါတောင်များပေါ့ကြုံတီးသွားတဲ့ကိစ္စပေါ့မသိမကျင်လူတွေကနေပြီးတော့မှထိမ့်မဲ့အကွက်မဲ့တော့လှုပ်ချင်တိုင်းလှုပ်ဖြုံးချင်တိုင်းဖြုံးဆိုတော့လှုပ်ခဲ့ကန်ကန်မှုတွေကြောင့်ဒီရည်ကြီးရည်ရှမ်းမှုနော်ပေါ်ပေါက်မှုမျိုးတွေပေါ့တခါမှမကြုံတခုတာတွေကြုံလာတဲ့နောက်ဒီတောင်ရာတွေပေါ့မဆက်ခက်သိလောက်ကြကညာအဲလောက်ကြတော့တောင်ပေါ်ကမြေတွေကပြိုကျတယ်ပေါ့ဗျအောက်ဖက်ကူတိုင်းနေရာကိုစီးလာတဲ့ပုံကြီးနဲ့
ทีจีโร่จโน่บาลูยาเลสูน่าเอริเชียงมาโร่ปัทมาโดจโน่เย่เอ็งเย่ลงยงยิวเย็นลู่ว่าเราอย่างจโน่รู้ชิมาชีเดมาสั่งลีดียาซาลูตัวมีเนี่ยเนี่ยอยู่บ่จโน่เดนบีท่าเลยเดเดนบีมามาด้านไหนเนี่ยฮาริโร่เนื้อตัวเรฮาริโร่ชงน่าบ่เรายี่มาจโน่รู้ด่าสิเทียโร่เอเชียงมาโร่พงเอบยาลองปูเป็นตัวก็เมียบาร์เลยเมียเดสุดาก็เปล่าที่เอาเปล่าที่เอาเนาะนักเสด็จนักเสด็จอะบาปเชื่อแล้วไม่สระกูมาแม่ไหนนั่นเลยดีรู้มีอะไรก็จะแต่นายเล่าจีเรนเนี่ยเดบิวเล่าเดบิวเล่าปุ่มฮันเนาะยังไม่ทันเด็ดดาวแต่เด็กข้าจะรู้ดูว่าจันโอรุยว่าสระก็ยังน้องอะจีดองเชิงกันไหนน้ำมูลีจีโอบีเอ็นเล่เล่จีบีนี่จันเอกระก็ยี่บีมูดอบเนี่ยนุ่มยี่นี่พี่นี่ละไอ้หนุ่มยังยี่เดียวจันโอรุกลีเล่ไม่เซียบูลูจีเล่ไม่เซียบูจันโอรุว่าดีใจไหมบ่โน่นี่ลูกยาร์เนี่ยมาเว้ยนี่ยาร์กูเล่กูช่างเอลูโอ้ไม่ตัวเย่บูตัวลูกไม่ยาบูตัวเจนเลยดีมียาร์ยาคู่จาร์โอ้ด่าไซลูบิวลูลงว่ามาพิเดะอันนี้ถ้ายากด้วยเราได้บ่เอร่าดงบุงนี่ดิเอร่าดิว่ายี่มีว่าอะไรฮาริยี่เรียดีเนียรีด่าดีเนียว่าเด็ดท่าเวดีเนียมาคนบีเล่าเด็ดเดดีเนียมามีด่าคนบีเล่าเด็ดนี่ก็ได้เวยาริยาเอร่าจันโอรุดีเป็กกะเล่เลบีนี่เวดีเลบีนี่ฮะคู่บ้ามาจำบีไซลูไม่ยาเราลามันเห็นแล้วมันเส้นไหนมูส่งช่วงนั้นเราอีกอันนึงเสียจูยินท่าเลยทุ่นลามันตัวนี้คู่ทุ่นห้องนี้เบี้ยวยินแต่ตีนเดียงอ่ะเดินจูเนี่ยบ่เบี้ยแต่ตัวเราเราบ่แต่จันโอรุแต่คู่ซีเนี่ยเบี้ยวมันส่วนยินเนี่ยต้องจันโอรุตัวท้องอ่ะยาเทมาทุ่นมันเอาเบี้ยมันวิสัยเท่าถ้าสุดดียามาทั่วลาโรบุสุดปีศาจเสียช่วยเจนเนี่ยด้วยสิ่งอันเป็นบุญตัวก็ยาวกันเลยถ้าจันโอรุเนาะจันโอรุไม่กล้าว่าจันโอรุบ่ได้ดูจังดูเลยถ้าตัวมียาข้าศึกขันเลยถ้ากิจสัตว์คู่ที่เด็กชายพี่เด็กพี่ว่าบ่จันโอรุตัวกูที่ได้รู้มาสิเด็กเนาะปีดูเรื่องอะไรสิบแปดยี่สิบแปดอันนี้ก็ชอบจ้าสิบแปดยี่สิบเนาะลูนี่มุดคู่ลงบ่เบี้ยกงลงที่กันอ๋อแต่พี่ตัวสูดจีจีมุบังนั่งนู้นมาหน้าท่าเดล่าเดนั่งนู้นสูยาเย่บ่เนาะป้ามุกุญิมุกุจันโอรุอเมียก้าเมียวเล่มาเดป้าเว็บเบี้ยวจันโอรุเนี่ยเด็กว่าดองดูเมียบ่เนาะแต่จันโออาเล่กูอ่าจันโอรุข้าไรลูบ่เนาะแต่ข้ามามาพิเศษแล้วมาพิเศษผู้มาพิเศษผู้เนี่ยองศาอู่พิเศษสูงเนี่ยด้วยที่ได้ที่ท่านมาลูโดเลยมาเทียมกูเนี่ยส่วนพี่อะงี้รู้ว่าเด็กเสียชีเลยเล่นอะไรเลยนกคิดจะเด็กเด็กยาริบวะเนาะเออพูดมั่วเนี่ยแต่บ้างตะขาเราพูดยาริถ้ากีตาร์เนี่ยพัตเตอร์โอ้ประมาณสองพี่เมียมิกซ์ไปเลยยาลูกไปเอามาก็มาส่วนกีตาร์เตเล่เราไปสิเลยไอ้เตเล่เลี้ยงเลยกว่าอุจจารส่วนเสตตรงเนี่ยตาเราอะกีตาร์ที่อากูที่น้ำว่าเองเองสิบเลยจีวะเนาะไอ้มากูอีเดียวสิเลยตัวกีตาร์ที่เนี่ยส่วนไอ้กูอยู่ป้อมรอ
ตูกีตาร์ดีตูกีตาร์ดีข้าที่ข้าอยู่เลยกวาดเกลือกูดีเจนะแต่กูเนี่ยที่เช่นเลยตรงนี้งาปูเราสูบยาบ้าละน้าทางเจนในบางอย่างเนี่ยเกลือตัวตูดีพีนตัวเล่นยาวเราไม่ดีเจนเราสุดช้ำสุดกูจะโน่นเนี่ยดีเจนเลยยานี่บล็อกกีตาร์ปูเราไอ้นี่สาเลยลูกพี่เราเนาะกีตาร์มีดีเจนเลยjang yau twa de chang le u chang nen ne lu pyu pao sa win na de ka chang nen ne pyu lu pyu hle tat la lo ywa de ma pyu de le cha sa ma che u ames kam nam thao ti ta ka de kong pait tha de da mae hu hu khuna e ka ne ma rong a mai a mai le de pao le shi a ya ne tat bro ning de yau la so a me ya so de so ro yang ma shi de a ko ti yau so ma tha la คนเส้นนะคนนี้แหละสาวบล็อกชิสนัทท้องชิจามาอยู่เอาเปลี่ยนยาวเลยไอ้กาลามาเนี่ยต้องใจจ่ออยู่เอาไม่ยาวไม่ยาวเลยค่ะนับติดตาเยื่อดูเยื่อดูริมชีโร่สองคนเลยนู่นมาเลยตัวชูตัวช้าเนี่ยยาวกว่าเนาะตัวช้าในงานนี้ยาวกว่าเนี่ยแล้วลุงเอรีเนี่ยนักสิ่งนี้พิลาเลย generation gap จีพิดาวเนาะนับว่าเอ็งชีฮูร้องก็สุดตรงอย่างเราสิเลยผู้จังเงี้ยร้องก็สุดเลยคุณจะเอ็งชีเตียนเสียไปสิเลยยังส่งเนี่ยดีการุคนับเปล่าเลยที่สาวินีพี่น้าวันเนาะนับว่าที่เปล่าเนี่ยกูที่ลามันเสตวยที่มะกาวลามันเสตวยมะกาวเนี่ยข้าจะรอที่ตัวอะไรแค่เดียวสาตาเรียนเนี่ยชาปาลาเลยดีการนับประสัยพิวิมาเลยกูไม่รู้คำเลยท้าวปั้มเมลูริมิชิวกูอยู่อย่างนี้เนี่ยเว้ยแต่เช่นเนี่ยข้าจะรอมาเล่าเรื่องข้าจะรอไอ้ลูกเว้ยคลีมิวพระมาสงคลีมิววันจันทร์เราตัวตัวจ้าเลยแต่พิวิเนี่ยยังอยากเรื่องไอ้ลูกบอกมาบีอันนั้นบอกยาวจ้าเลยน้อตพี่เนี่ยที่ขึ้นมีลาเลยค่ะตพี่ขึ้นมีเลยสุราอเมริกาเลยว่ายาวลาเลยลุลิชีเลยค่ะเตียวซานยาวซายาวแรงเตียวเนี่ยเตียวมีลิคอยน์คอยน์เนี่ยลุลิอาลุลิยุ่ยตัวจ้าอเมริกามาเลเซียสิงคโปร์เนี่ยนั่นแหละไทยไหนงานบางอย่างบ้างเนาะตัวอยู่ตัวจ้าพียงชื่อจ้าเราเนาะไลซ์สนใจเอาแต่เสียงลีลาวะเนาะเน่งคันลูรีกูจิมพอมลูกเยลูทับพีราลาส่วนมิวลีดาวแต่เช่นมาพ่วยไล่ออกพ่วยหลอกบ่เนาะเช่นลูกมิวเรียยินเนมาขันซาระกูว่าอารมณ์เน่งคันสุโรขันซาเลยแต่ดีเน่งคันเนี่ยเทียนกูว่ากูลูกมิวกูดูตำราเนี่ยปีที่สุอารมณ์วันตาเลยเดี๋ยวเช่นนี้ว่าบ่เนาะว่าลำป่วนไหลสุโรอารมณ์เราเปลี่ยวเราเนาะแต่เช้ามาเราดีกูลุกเช้าเลยลุกปีมาเนาะลุกเดี๋ยวกีตาร์ไปลุกที่ปีนับรอที่อเนทายาที่เพลงมาในบูดเดอเชิงจ้าอะไรกันหมดอามาเดียวชีดเลยแต่เกลือมาไม่ชีดเอาส่วนที่เองสร้างจีเมลุไม่ชีดเอาในเชิงจ้าเนาะยอมมาในนี้อะไรที่เดียวก็ว่าใจหัวมีรอเนี่ยก็เลยลุยมีเดียดากะลุมูบัวเรื่องจังแต่สับเปียกเอ็ดตัวเบียดตัวมีสิ่งเดียวไปเลยน้าทวดมาเลยเป็นเนี่ยเป็นเดียดากะลุมูบัวเรื่องจังแต่สับเปียกเลยสุราสามเมียวจิชุนัยมาเลยจะมาชิมเองวะชิเจ้าจะมาเลย